ထိပ်ပိုင်းအကျဉ်းကြားခံတချို့ကိုစစ်ကောင်စီပါကြောင့်ပြန်လှုပ်ပေးလေ အနာသိန်းစစ်ကောင်စီဟာပြီးခဲ့တဲ့ရှပိုင်းတုန်းကမြို့သားဒီမိုကရေစီအဖွဲ့ချုပ်NLD အစိုးရလက်ထက်ဝင်ကြီးတဦးနဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်UEC ဥက္ကဋ္ဌဦးလသိန်းအဖွဲ့ဝင်ဦးမြင့်နိုင်တို့ကိုထောင်ကနေပြန်လှုပ်ပေးခဲ့ပါတယ်။ဒါဟာစစ်အာဏာသိမ်းပြီးတဲ့နောက်ဆွဆွဲချက်မျိုးစုံနဲ့အကုန်သိမ်းကြုံဖမ်းဆီးကထောင်ချထားတဲ့အစိုးရအဖွဲ့ဝင်တွေတဲကထောင်ဒဏ်ချမ
ရေပူရအဖြစ်ရာဇွေးကျင့်ထောင်ဥပဒေပေါင်းမှလျှာကျရလွန်ရင်ပေးတာလို့ယူဆနိုင်ပေမဲ့လက်တွေ့မှာစစ်ကောင်စီရဲ့နိုင်ငံရေးရည်ရွယ်ချက်တွေပါနေတယ်လို့လေလာတုံးတတ်သူတချို့ဆိုပါတယ်။ နိုင်ငံရေးလှလှတုံးတက်သူဦးတန်းစိုးနိုင်ကသူ့ကိုစစ်ကောင်စီနိုင်ငံရေးအရတိုက်ခိုက်အန္တရာယ်ပေးနိုင်တဲ့အင်အားစုမဟုတ်သူတွေပညာရှင်တွေကြားလူတွေကိုလှုပ်ပေးရင်းနဲ့သူတို့ဟာတိုင်းပြည်တည်ငြိမ်ရေးကြိုးပမ်းနေတယ်ဆိုတဲ့အင်အားစုအဖြစ်ဖော်ပြဖို့လိန်လဲပြီးလှုပ်ဆက်တွေခင်းကျင်းတဲ့သဘောလို့ယူဆရတယ်လို့ပြောပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ဩစတ
ဒီကိစ္စမှာခွဲစိတ်ကူတာမှုခံယူခဲ့ရသူဖြစ်တယ်လို့လက်ရှိမှာပုံမှန်စစ်သွင်းနေရသူဖြစ်ပါတယ်။ဒါအပြင်ယခုနှစ်ဇူလိုင်9ရက်ကထောင်းတောင်းနှစ်စီချမှတ်ခံထားရတဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်UEC ဥက္ကဋ္ဌဦးလှသိန်းနဲ့ဦးမြင့်နိုင်တို့ကိုတုံးလာကြောအကြောက်အောက်တိုဘာ26မှာရမယ်တင်ထောင်ကပဲစစ်ကောင်စီပြန်လှုပ်ပေးခဲ့ပါတယ်။၎င်းတို့နှစ်ဦးနဲ့အတူဖမ်းဆီးထောင်ကြခံရတဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးတန်းထေးကိုမှုစစ်ကောင်စီမှလှုပ်ပေးခဲ့ပြီ။စ
ကောင်းတို့ကိုဖန်စီချောင်းနောင်ထားစဉ်စစ်ကောင်စီကမှာရင်ကြောင်းဝင်ခံဖို့ဖိအားပေးမှုရှိခဲ့ပေမယ့်ဦးတန်းထေကဝင်ခံမှုမရှိဘူးလို့အမှုနဲ့နေဆက်သူတွေပြောပါတယ်စစ်ကောင်စီအနေနဲ့သူတို့ဖန်စီထောင်ချထားသူတွေထေကတချို့ကိုလုံငန်းချမ်းသာခွင့်အနေနဲ့လွှတ်ပေးတာမျိုးရှိပေမယ့်မန္တလေးမြို့တော်ဝင်ဒေါက်တာရဲလွင်တို့လိုသူတွေကိုထောင်တန်းနေနေစေကန်ဒီအချိန်တောင်လွှတ်ပေးတာမရှိဘဲထတ်တိုးတရ
ကိုတစားကန်အနေနဲ့နိုင်ငံရဲ့အကျိုးများအတွက်အသုံးချရဖြစ်နိုင်တယ်လို့နိုင်ငံရေးလေလာသုံးသပ်သူတဦးပြောပါရယ်။၎င်းကနိုင်ငံတကာအမြင်ကောင်းအောင်ငြိမ်းချမ်းရေးဖော်ဆောင်နေဆိုတာမျိုးသူတို့ ဖန်စီ ရေယူမှုတွေတရားရုံးဆုံးဖြတ်ချက်တွေအားလုံးဟာ2018ခုအပြီးပေါ်ကနေသူတို့အနေနဲ့ပန်ကန်တရားမျှတဆွာလုပ်တယ်ဆိုတဲ့ပုံပေါ်အောင်လုပ်ပြနေတာလို့ဆိုပါရယ်။ စကောင်စီအနေနဲ့သူတို့ကြိုးကန်စီစဉ်ထားတဲ့ရွေးကောက်ပွဲကျင်းပဖို့တဖြည်းဖြည်းနီးကပ်လာတာနဲ့အမြနိုင်ငံတကာနဲ့ပြည်တွင်းကအတိမတ်ပြုမှုကိုလိုအပ်နေချိန်မှာဖန်စီထောင်ချထားတဲ့NLD အစိုးရရာထူးကြီးပိုင်းအချို့ကိုလှုပ်ပေးလာတာဖြစ်တယ်လို့မကြခင်မှာကျင်းပမဲ့ICN ထိပ်သီးအစည်းအဝေးနဲ့လည်းတိုက်ဆိုင်နေပါတယ်။ဒီတွက်စကောင်စီဟာသူတို့ကပဲတိုင်းပြည်ငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးက
ဆွဲထည့်ကြတာကိုစာပြီးဖန်တွေကတချို့ဆွဆွဲချက်တွေကမဖြစ်တင်တာတွေပါတိုက်ပြီးတော့အပြစ်လည်းမကြီးဖော်ပြကြကားလည်းတင်းတင်းမမမရှိတဲ့သူတွေကိုလွှမ်းမဲထင်ပါတယ် နောက်ထပ်လဲထပ်ပြီးလှော်လာနိုင်တဲ့ရှိနိုင်တဲ့နိုင်ငံတကာနဲ့အာဆီယံကဒီလောက်လေးလှုပ်ပြယုံနဲ့ကျင်းနာမှာမဟုတ်ဘူးလို့တုံ့တပ်ပါတယ်။နိုင်ငံတကာနဲ့အာဆီယံကလည်းစစ်ကောင်စီကပုံမမျိုးစုံတပ်ဖန်စီထားတဲ့နိုင်ငံရဲ့အကျဉ်းသားတွေကိုပြန်လှုပ်ပေးဖို့နဲ့သက်ဆိုင်သူအားလုံးပါဝင်တဲ့ဆွေးနွေးတွဲဆောင်မှုလှုံ့ဆော်ဖို့အစဉ်တစိုက်တိုက်တွန်းလျက်ရှိပါတယ်။ ဒါအပြင်မြန်မာအရင်နဲ့ပတ်သက်ပြီးအကြံဖတ်မှုတွေချက်ချင်းရတန်ရေးသက်ဆိုင်သူအားလုံးကြားတွဲဆောင်ဆွေးနွေးရေးစေစားညှိနှိုင်းရေးတွေကိုစီရင်အာဆီယံအထူးတန်တမန်တအုပ်ခန့်အပ်ရေးအာဆီယံရဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီများပေးအရေးနဲ့ပြည်ရင်းပါတီတွေအားလုံးနဲ့တွဲဆောင်ရေးစားတဲ့အာဆီယံဘုံသဘောတူညီချက်တွေအပေါ်မှာအနာသိန်းစစ်ကောင်စီရဲ့အကောင့်ထယ်ဖော်မှုဟာအာရစီယာမရှိဘူးလို့အာဆီယံ
အစီအဝေးမှာစစ်ကောင်စီအပေါ်ပုံမှုဖိအားပေးမှုတွေနဲ့မြို့မအရေးဖြစ်ခြင်းရဲ့အတွက်ပုံပြင်ထမ်းတဲ့ဆုံးဖြတ်ချက်တွေရှိလာနိုင်တယ်ဆိုတဲ့သုံးသပ်မှုရှိပါတယ်စင်ကာပူနိုင်ငံကြ ాయి ဝင်ကြီးဒေါက်တာ VVN ဘာလာခရစ်စတန်ကလည်းအာဆီယံကောင်ဆောင်တွေဟာဒီနိုဝင်ဘာမှာကျင်းပမယ့်အာဆီယံထိပ်သီးအစည်းအဝေးမှာအချက်၅ချက်သဘောတူညီချက်ရဲ့အကောင့်ထက်ဖော်ထုတ်တဲ့မှုကိုအကဲဖြတ်ရမှာဖြစ်ပါတယ်။အခြေအနေတွေဘလို့ပြောင်းလဲလာတယ်လဲပေါ်မူတည်ပြီးအာဆီယံရဲ့နောက်ခြေလှမ်းတွေကိုလည်းညွှန်ပေါ်ခတ်ခဲတဲ့ဆုံးဖြတ်ချက်တချို့ချရလိမ့်မယ်လို့ပြောပါတယ်။ဒါအပြင်ရှိလာမယ့်နှစ်မှာအာဆီယံအလဲကျောက်ဥက္ကဋ္ဌတာဝန်ကိုအင်ဒိုနီးရှားနိုင်ငံကလွှဲပြောင်းတာဝန်ယူရမှာဖြစ်တဲ့အတွက်စက်ကောင်စီအနေနဲ့ပုံမှန်ပြင်းထန်တဲ့ဖိအားပေးမှုကိုရင်ဆိုင်ရဖွယ်ရှိတယ်လို့လေလာသူအချို့ကဆိုပါတယ်။
ဒီကနေ့အနာသိန်းစစ်ကောင်စီရဲ့အမျိုးမျိုးသောဆွဆွဲကောင်းစဉ်တက်ဖန်စီထောင်ချတာကိုအနောက်တီအစိုးရအဖွဲ့ဝင်တွေတာမကစစ်အာဏာရှင်စံကျင်းကြောင်းငြိမ်းချမ်းစွာဆန္ဒပြတောင်းဆိုခဲ့ကြတဲ့ပြည်သူထောင်ချီဟာကျင်းတော်နယ်မှာချုံနောက်ခံထားရဆဲဖြစ်ပါတယ်။မိတို့ပဲဆိုစေကောင်းမှုဆွဆွဲချက်တွေနဲ့ထောင်သွင်းအကျဉ်းချုပ်ခဏရတူရပြန်လဲလွှမ်းမြောက်လာခြင်းဟာကာယကရှင်တွေအတွက်ဝန်တာက
idea of type way phe tanin tai tai de way athu siwa ye song account the phom me na phu le data ko sit kaun sei tat twe nwin ba ne ya nyine de ka in a to che win yaw la bi nya bai ma ye phyo myo ne khamong chaung ywa ani data ka kwe ye tat phwe pdf twe ne thi twe type way phit bwa khe de lo data khan twe pyaw ba de November 2 ကိုစစ်ကြောင်းထိုးဖို့ဝင်လာတဲ့စစ်ကောင်စီရင်တန်းဟာရလိုင်းရောအနီးမှာမိုင်းဆွဲခံခဲ့ရပါတယ်။နဘူးလက်ဒေတာခန့်တယောက်ကမနေ့ညကနှစ်ဖက်စလုံးပြင်းနေကြတာစစ်တပ်ဘက်ကလက်နက်ကြီးတွေပါပါတယ်။စစ်ကြောင်းဝင်လာကြတဲ့ကစစ်ကားရှစ်စီးနဲ့ဝင်လာတာနောက်ထပ်လည်းဝင်လာနေတော့ပဲရွာသားတွေကနေဆက်ရတော့တောင်းနဲ့ရှောင်းနေရတယ်လို့ပြောပါတယ်။အင်အားတိုးချက်ဝင်ရောက်လာတဲ့စစ်ကောင်စီတပ်တွေ
ပြန်လဲအကောင့်ထဲပို့ရေးအတွက်စစ်ကောင်စီရရှိတယောက်ယူနိုက်တက်ကန်တီဆောင်ပြန်လဲအကောင့်ထဲပို့ရေးအတွက်စစ်ကောင်စီရရှိတယောက်ယူနိုက်တက်ကန်တီဆောင်ပြန်လဲအကောင့်ထဲပို့ရေးအတွက်စစ်ကောင်စီရရှိတယောက်ယူနိုက်တက်ကန်တီဆောင်ပြန်လဲအကောင့်ထဲပို့ရေးအတွက်စစ်ကောင်စီရရှိတယောက်ယူနိုက်တက်ကန်တီဆောင်ပြန်လဲအကောင့်ထဲပို့ရေးအတွက်စစ်ကောင်စီရရှိတယောက်ယူနိုက်တက်ကန်တီဆောင်ပြန်လဲအကောင့်ထဲပ
ဒီကနေ့ဇူလိုင်လကစစ်ကောင်စီစစ်တောင်းဝင်ရောက်လာတာကြောင့်ရေဖြူမြို့နယ်ကအေကနီးခမိုင်အတွင်းမှာ ပြည်ခဲ့တဲ့ဇူလိုင်လကစစ်ကောင်စီစစ်တောင်းဝင်ရောက်လာတာကြောင့်ရေဖြူမြို့နယ်ကအေကနီးခမိုင်ချောင်းဝက်ချောင်းရငယ်ဇလိုင်ပကောစုံဝဇန်တော်ရွာကဒေသခံ900နီးပါးတင်းရှောင်းခရယာပြည်ရှိရာကျော်ရာရေးစစ်ရှောင်းစခန်းမှာခလုံးနေရဆဲဖြစ်တယ်လို့စစ်ဘေးရှောင်ကူညီရေးပြုလုပ်နေတဲ့ဒေါနာတရင်သားကြီးအဖွဲ့ရဲ့မှတ်တမ်းတွေအရသိရှိရပါတယ်ရှင်ဟုတ်ကဲ့ပါဒီကနေ့ပရိသတ်တွေကိုတင်ဆက်